တယ်လားဒီမှာအင်းဘုံဘုံရဲ့ရမ်းမဖြစ်မီဓမ္မသုံးဘုံနဲ့အဲဒီမှာအဲ့ဒီပြန်လာအဲ့ဒီပြန်လာဆိုပေမဲ့အဲ့ဒါပါအဲ့ဒီပါနဲ့မပါနဲ့ကွာတယ်ဒီမှာတော့တက်တော်နဲ့ဆက်ကူဘုံရဲ့အဲ့အဲ့ရွယ်နဲ့စကြူစားတာပဲနော်ဟုတ်ပါဗျာအဲ့တော့ဘီးဝင်သားရတယ်ကဲကြောက်စရာပဲတင်မတင်မတင်မအဲ့ဒါတပါဖိုးကြီးတပါဟုတ်ပါလားဘုံတော့ကိုဆရာတော့ဟုတ်ပြီလားအဲ့လေပြည်ရတယ်ပြည်ရတယ်ပေါက်နေပြီပေါက်နေပြီတော်တော်အာမမတို့ခြင်းနဲ့ဖုံးမှာဗျာတို့တော့ကြောင်းလည်းမရှိသေးပါဘူးပဲတေချောင်းလေးနဲ့ပါအာဒီကတာနာတို့ပေါက်တာပေါက်ပါတကမာလုံးပေါက်တာဒါကြီးကအောင်ပြီတာနာသူကတာနာကူခေါင်းဆောင်ဒီတကယ်ဆိုရင်းစရာတွေပါ냐ဘုရားဘာသာကိစ္စဆိုဘုရားဘုရားဘာသာကိစ္စပဲဖြစ်မှာပဲလာတာဩမဘာသာဩခုလာကြတော့မဘာသာမဘာနာမယခုတင်နေပါဗျာခင်ဗျဘုံပေးတယ်မဟုတ်ဘူးတမီးโอ้โหซ่าโอ้ซ่าครับชื่อละเกปามีอยู่ห้องนี้เปล่าพ้งหลุจินน่ะแล้วก็พ้งญาติพ้งน่ะมายากแล้วครับอลุกายขอไล่หนูเปล่ามนูพ้งญาติกู20พ้งญาติกู4000อืมพ้งญาติกู4020อืมๆๆพ้งญาติกู4020 4020 58เออ58ဆိုတော့ဘာနဲ့ကတင်းမြင့်လူပဲပေါ့မဟုတ်ပြဘာနဲ့ကတင်းမြင့်ရန်ကြီးအောင်ပါဗျာသုံးတော့ပြအေးဟုတ်တယ်တည်တယ်ကြောက်ချလာအောက်ချလာလာနေဘာနဲ့ကဥတည်နေမြို့ခန်းလာမှာအေးဘိုးဘိုးရောက်တော့တယ်ပြောတော့ဘာနဲ့ဥတည်ဟုတ်ပါဘူးတင်းမြင့်ဆိုတော့ဘာနဲ့ကတင်းမြင့်ဆုံးကအပြီးတယ်ဒီမြစ်တာရှိစီမြစ်တာရှိမှာယူတော်ဆောင်ကင်မာချာဘာသာသာသနာကိစ္စတွေခုတပတ်စကူတင်းမတင်းမတင်းမစရင်စရာနိုင်တယ်လေအိုးအားသိနေတာဗျာသူတက်လို့တဲ့စရင်နဲ့မတူဘူးတင်မတင်မတာရတယ်အားလုံးအယုံကြည်ရှိတယ်ပေါ့ဒီမှာဒီမှာဒီကိန်းနာမပြန်ပြောဦးလဲမှတ်လိုက်ပါ4020 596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 0 5
ပြောရတယ်ပြောလိုက်တော့တင်ပါဗျာနော်ဦးစီတွေ့တော့အနေစကားပြောရင်မယ်ဆိုတော့အောင်စီအောင်ခဏလာကြည့်ချင်ဟုတ်တင်ပါဗျာဟောလို့ဆိုဦးစီအခုလာတာဖုံဖုံကြီးတို့လူသာနာအာဇာနီသာနာအတွက်အလုံးလုံးနေတဲ့လာတစ်ခိုက်မှာအင်တာဗျူးတယ်ဆွေးနွေးတယ်အခြားဘာသာနဲ့လည်းပြဿနာမတက်ချင်ဘူးဆရာတော်ရဲ့အမြင်ဆုံးဖြတ်ချက်တည်းဟာဒီကနေ့သာနာကဘာဆက်လုပ်လဲဆိုတာဆရာရစ်မှာအမြင်တင်ကင်းနေရှိတယ်ဦးစင်းတို့ကဒါကြီးကတင်ကင်းကိုအကောင့်နဲ့ပေါ်ရမှာဦးစင်းကဆရာတော်ကြီးရဲ့အမိန့်ကိုနာခံပြီးလှုပ်လှုပ်ချင်တယ်ဒါကြောင့်ဦးစင်းထားနိုးထားမယ်တရားတည်းရှိတယ်တကဘာလုံးမလုံးပါဟုတ်ပါဘူးဟုတ်ပါဘူးညီပါဟုတ်ပါဘူးဘယ်လိုနေပြီဆိုတော့ကြည့်ရပါလားအေးအေးအေးဆရာတော်ကြီးနဲ့ပြောထားတယ်တောင်းတလာပြောဖတ်တယ်အေးဆောက်တယ်အခုဆရာတော်ကြီးကမှဆောက်တယ်ပြီးတော့ဖတ်နေတာဆောက်တော့ကောက်ဖတ်နေတယ်တော့ပါတယ်ရေးပုံရေးကြိုင်ပါတယ်ဟုတ်တယ်ညီတက်တက်ဖုန်းဆက်မယ်နော်ဒီမှာဆရာဒီမှာဆရာဖုန်းတော့တော့တယ်ဟုတ်ပါဘူးတော့ပါတယ်တော့ပါစဉ်းစားနေမင်းကျွတ်ကျွတ်ရတယ်။ဒီကျင်းရရှိရတာ။ဒီရပါတော့မလားပါတော့မ။ဟုတ်တယ်ဗျာ你要不要给你这个人吗我听啊我带你妈妈我说话记了别要给你这个人你要不要给我妈妈我带你妈妈我带你妈妈你တတိယကရန်မကွေးပါဖျားဒါပေမဲ့ရန်ကုန်မောက်ကြီးမှနေပါတယ်ဖျားအဲဒီဆရာတော်ကတော့မိတ်ကလာမှနေတာပါဖျားဆရာတော်နဲ့ဒီတော့နေအဆေးလူတွေနဲ့ဆက်သွယ်မှုလုပ်ပါတယ်ဒီမှာဒါကမှတော့ပြောပါဦးဒီမှာ
တပည့်တော်အခုလဲဆုံးမလို့ရပါတယ်ဖေဟိုကြိုက်တဲ့နေရာကျုံတဲ့နေရာတော့ကမွဲတပည့်သားနေနေရာတော့ပုံလန့်ပြီးတော့လိုအပ်ထားတဲ့ဉာဏ်နဲ့ဆုံးမနိုင်ပါလေဖေအေးကမွဲကိုလုံးမနေဘူးဒီမှာတော့အနေနဲ့ဘာနဲ့တော့ဒီမှာပုံမနဲ့ရခိုင်မင်းလားဖေဘယ်ရသားလဲဖေဘုန်းကြီးအကန့်တော်ကြီးရှင်းနေတော့အကန့်တော်ကြီးဟာကန့်တော်ကြီးတော့မကွာနဲ့တပည့်တော်ရောက်တယ်ဖေရောက်မှာကွာလေဒီလိုနဲ့တရားဘူးတို့ပါလေကြာအများဆုံးအဲ့ဒီကတင်မအာနဲ့25မိနစ်ဘူးလေတင်မတင်မတင်မဒီကမကွေးသားလေးဗျာဩဟိုကြောက်ဖြူဆရာတော်စီတွိုင်းနေတယ်ဒီလိုရောက်ခဲ့တယ်ကြောက်ဖြူမှာဆရာတော်တပါးဆုံးတော့မရတိုင်းကျွန်းကိုဒီလိုသွားပြီးတော့အကုန်လုတ်ပြီးရတာဗျာတင်မဘုံကကန်တော်ကြီးသားတက်တော်မွေးတက်ကလေးပြောအောင်ဘုံ93ရောက်နေ93နဲ့ရောက်ပြီဘယ်နှခုနှစ်ဖွာလဲဗျာ1900ပြည့်ပေါ့အော်1300က90ပြည့်ပေါ့အော်တော့ပြုစီပြီ1390ပြီတမ1900ပြီ1900ပြုစီပြီတမတမဟုတ်တယ်ဗျာဒါတော့ကို393တဲ့ရောက်နေလားအဲ93ရောက်ညမှာပြီတမမှာ1383ဆိုတော့တမ1380ပြီ1900 1980ပြီ1980ပြီဆိုတော့1380မှာနှစ်တရာပြုဟောပြရတယ်90ပြည့်ခဲ့တာတမဟဲ့အခုဆို83ဆိုတော့30ရောက်နေတော့တမဘုံဒီပါရရဲ့နာမည်ကဘလို့ခေါ်လဲဖုံဖုံဒီပါတယ်မရှိတော့မရှိတော့မဟုတ်ဒီပါဘုံဘုံကတမိုင်းလေးကိုမှတ်တမ်းတင်ပြီးတော့ဘုံဘုံကတပည့်သားမိတွေသိအောင်လုပ်ပါဗျာဒီပါရရဲ့နာမည်ကသုံးရတယ်မမမိတော့လားຢ່າလက်ຢ່າလက်ဆိုတော့နော်ဒီမှာညီကောင်မောင်ကဘယ်နှစ်ယောက်ရှိလဲဖုံဖုံအဲအခုတော့3ယောက်ပဲရှိတယ်ဩကျန်နေလားအဲ့တော့9ယောက်မှ3ယောက်ပဲကျန်နေ3ယောက်ပဲကျန်နေတယ်ဟုတ်တယ်ဘုံဘုံအောက်ကဘုံကြီးရဘုံကြီးအောက်က2ယောက်ကျန်တယ်ဩတင်ပါတင်ပါဝေဖန်နေရတယ်ဝေဖန်နေရအဲ့ဒီဘုံကန်တော်ကြီးမှာအော်ကန်တော်ကြီးမှာရှိနေကြသေးတယ်တမတမတမအဲ့ဒီလည်းမရှိရဘူးတမတမဘုံကျမ်းမာတာပဲဘုံ90နဲ့နည်းနည်းအဲတပည့်တော်နားမှာလည်းဆရာတော်ကြီးရှိတယ်ပဲ90နဲ့နည်းတလူလူချာချာတော့နည်းနည်းနည်းကောင်းတယ်တနေ့တော့မနေအေးလို့မြကြီးနားကိုဘယ်တော့နဲ့ရောက်ခဲ့ရလဲဗျာမြကြီးနားက1950ကျွန်တော်ကဘယ်တော့လဲ3နောက်ပြီပါโอ้แล้วได้ยินยามพี่แต่เฉยบ่เออโหเราคิดอ่ะเออ60เนี่ยนิดป้อง60เนี่ยนั่นเออเนี่ย3แล้วคิดถึงนะตัวว่า50เนี่ย3คนเลยพงพงเนี่ยอุษันน่ะว่าพี่อุษันเนี่ยอดุจล่ะพงพงยกตัวตะชาน้ํามายกไปตัวแล้วกูยินนิดด้วยล่ะติมาပြောเลยเปียติมาเนี่ยพงพงเนี่ยป่ะดิอะเลไลน์เนี่ยไอ้ตัวเนี่ยไม่ชินน่ะยกก็ล่ะฉันเสร็จไปตัวအဲ့ဆရာတော်ကိုဝိညာဉ်သားဆရာတော်ပြန်နှမှုတော့ပဲတင်ပါဖေတင်ပါသာနာတော့ဟိုအရေးကြီးတဲ့အဲစကားလေးတစ်ခွန်းတစ်ခွန်းတော့ပြောပြပါလားဖေတပည့်တော်ကဟိုဒါဘုံဘုံတို့ပြောတာလေးကိုမှတ်တမ်းလေးလူချင်းတို့ပါဖေဩသာနာတော့ကိုယ့်အကိုအထုပြောင်းတာပရိယပရိပတ်ပရိယတဲ့သာနာဆုံးရထုံဆုံးရတဲ့ကိုကျင့်ရကြောအထုပြဲသာနာတော့အာထုနိုင်ရတဲ့သာနာတော့ရဟန်းတော်ဖြစ်နေတယ်ဗျာအရေးကြီးတယ်ဒါအရှင်ပြအထုတ်နေတယ်ဆိုတော့အဲပြောစရာဖြစ်ပါဘူးဘုရားပြည်ပြပြည်ဦးရသာနာသူရဲ့အရှင်မြတ်ကိုကျင့်အထုတ်ဘုန်းဝါလည်းဒါကပဲအဲကတော့လာတဲ့ဆရာတော်သာနာတော်လည်းကသာနာသူရဲ့အရှင်မြတ်ကိုကျင့်ရတော့အရုတော်ကိုပြတော့ဆရာတော်မြတ်ဖြစ်တော်မူနေရပါလိမ့်ဒီဒီလိုပဲဆုပေးတာပါဘုညာအတူရုပ်ပေါ်တော့ဒီမှာဖြစ်နေတယ်ဒီပြောက်ပြလာဖျာဝင်းတို့ကြောင်းမှာရောက်ပြလာအဲဝင်းတို့ကြောင်းဟိုအောင်စီအောင်ဆရာတော်လိုက်ပို့မယ်ဆိုပြီးတော့ခဏဝင်းတို့ကြောင်းမှာဆွန်းသွားစားမိတယ်ဖျာဟုတ်တယ်ဟုတ်တယ်အဲကြတော့ဆရာတော်ကြီးနည်းနည်းတွေ့တော့တပည့်တော်စောက်လေးလူလာတာဆရာတော်ကြီးလည်းအဓိကပါအဲဆရာတော်ဖျာအဲမိကျင်းနာမှာလာသူတို့အဓိကပါဆရာတော်ကြီးကပြန်လာမှုသွားတယ်ပြန်မတင်မတင်သူကအခုကတပည့်တပည့်ကလည်းဟိုပါပဲ90ကျော်ပါဘူးဥပ္ပါဒ်အဲဆရာတော်ကြီးလည်းသွားပြီးတော့မှတ်တမ်းလေးတင်ကြီးတယ်ဖျာဝင်းတို့ဆရာတော်ဆရာကြီးရဲ့ตานาปิฎาเนี่ยดีพี่เราปุตตาอุบัติมาโตโตเมียๆตุ๊กยาปุตตาอุโลเสียรอว่าတော့ဒီအရှင်ပြန်တစ်ခုလုံးมาပဲတင်မတင်မနာတော်တဲ့ဆရာတော်ကြီးတင်မတင်မဟမ်ဘုံကြီးပြဒီတော့ပြောင်းလဲပြီးတော့တင်မပြချမ်းသာတင်မအမြဲတမ်းဖမုံမြင်းကြီးကြာပြီအမြဲတမ်းဆုံးမနိုင်ပါလေဗျာပင်မအောင်အံရမတည်တာပင်မအပြမနေရတပြီတော့ဓမ္မပါလာမှာတဲပါရဲ့ဗျာအောင်စီယံကလည်းလက်မှတ်တွေပါနေလူနာကြီးရလာခဲ့ဦးဆိုတယ်သူအဲ့လိုသွားတာပါဗျာ
တို့ရဲ့တို့ကျူးကြပါဘုရားနဲ့ပတ်တယ်သူကဘုရားတားနေတာပဲဒီမှာတင်ပါဘုရားတင်ပါတကူရှိပါတယ်တင်ပါတင်ပါအေးအေးနော်တင်ပါဘုရားတင်ပါဘယ်အခုလိုတက်တော့ရှိဆရာတော်ဘုရားကြီးလေတာနာအာဇာနီဆရာတော်ဘုရားကြီးကိုလာရောက်ဖူးတွေ့ရတယ်မင်္ဂလာရှိပါတယ်ตานารอชีดีดำหมดแต่มื้อชีเสียรอพยาธิเนี่ยอสงมาสกาลีอ่ะเนตาด้วยอนมะตะกูจีละบาดังนั้นอุเซนบรอกาวินเสียรอเราอู้ดูยอกชิ้นอ่ะตานาด้วยเสร็จแล้วจูซาวุด้วยอควนลันนี่ยาชิชิ้นเนี่ยมีมีนุละสวาตานาด้วยส่งเหยชิ้นน่ะเนี่ยเสียรอนี้ด้วยมิงลาชีเนี่ยอาจารย์ญาติบาลูกต้องตัดเองอุเซนบรอกาวินเสียรอเนี่ยด้วยส่งเราเนี่ยนุเสร็จเลยบาดนี้